အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်ရဲ့သူ့ရဲ့ NDA အတွက်လက်မှတ်ထိုးတာငါတို့နဲ့ဘာဆိုင်လို့လဲလို့ခင်ဗျားတို့တွေးနေတယ်ဆိုင်ပါတယ်သူ့ရဲ့ NDA ထဲမှာဘာမား at ဆိုတာပါတယ်ဘာမား at ဆိုတာပါတယ်အဲ့ဘာမား at ထဲမှာပေးတဲ့ပတ်စံဟာကျွန်တော်တို့မြန်မာပြည်မှာနောက်ထပ်စစ်မီးတွေတောက်နိုင်တယ်ဆိုတော့အလားအလာကိုပြတာပါအဲ့ဒါကြောင့်ကျွန်တော်ကပါဆိုင်တယ်လို့ပြောတာခင်ဗျားရုတ်တရက်စဉ်းစားမယ်သူ့ဟာသူ NDA မှာလက်မှတ်ထိုးရတာပြီးရင်NDA မှာပါတဲ့ဘာမအက်ကလည်းအပရိုက်တာတွေနဲ့လူမှုကူညီရေးကိစ္စတွေပဲမင်းဘာဆိုင်လို့မင်းကပြောရလဲအဲဒါဆိုရင်ခင်ဗျားအတွေ့အကြုံနွားချီရခွက်လောက်ပဲရှိလို့ခေါ်တယ်ဘာမအက်ထဲမှာထုတ်ပေးလိုက်တဲ့ဘာမအက်ကနေထုတ်ပေးလိုက်တဲ့ပတ်စံဒေါ်လာ122တန်းရှိတယ်လို့သိရတယ်အဲဘာမအက်က122တန်းဟာတော်တော်ကြောက်စရာကောင်းတယ်အဲ့တော့အဲ့ဒါကိုတမရဂျိုးဘိုင်ဒန်ကလက်မှတ်ထိုးလိုက်တယ်ဒီပတ်စံတွေကဘယ်နေရာကြီးသုံးပါလဲလို့မေးခွန်းတွေကအဲ့ပြဿနာအရေးကြီးဆုံးပြဿနာပဲသုံးမဲ့နေရာကတော်တော်ရေးကြီးတာသုံးမဲ့နေရာရေးကြီးတယ်ဆိုတော့ကျွန်တော်တို့စုံစမ်းကြည့်တဲ့အခါခုနပြန်ပြောရရင်လူသားချင်းစာနာထထားမှုဘာမှဥပဒေရဲ့လူသားချင်းစာနာထထားမှုဆိုင်ရာအကူအညီတဲ့စစ်ပွဲပြိပခါကြောင့်ဘေးတစ်ခွာရောက်နေသူတွေကိုကူညီဖို့တဲ့။နောက်မြန်မာနိုင်ငံကတိုင်းရင်းသားလက်နက်ကိုင်အဖွဲ့ကိုကူညီဖို့တဲ့။ပြီးရင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့လို့ခေါ်တဲ့ PDF တွေနဲ့ဒီမိုကရေစီအရေးလှုပ်ရှားတဲ့အဖွဲ့တွေကိုကျွမ်းကျင်မှုဘိုင်းနဲ့လက်နက်မဟုတ်တဲ့ဤပညာအကူအညီတွေပေးဖို့ဆိုတဲ့ခေါင်းစဉ်တွက်ကြည့်နော်။တရားနာစတဲ့တန်းအဲ့လိုခွဲလိုက်လို့ရှိရင်ပြဿနာကြီးတက်ပြီ။အဲ့တော့ဒီပြဿနာမျိုးကခင်အောင်မာတို့လိုအုပ်စုတွေနော်အောင်မျိုးမင်းတို့အဖွဲ့တွေကတော့ဦးအောင်မျိုးမင်းတို့အဖွဲ့တွေကတော့ပျော်ပြီပေါ့ဗျာဒီပြဿနာမျိုးတို့အဲ့ပြဿနာတွေမရလို့တို့စိတ်တွေညှောကတွေရောက်နေတာဒေါ်လာ120တန်းဆိုတာမြန်မာငွေနဲ့တွက်ကြည့်မယ်ဆိုနင်းနင်းနော်ပြဿနာမှာမဟုတ်ဘူးခင်ဗျားတွက်ကြည့်ဒေါ်လာတန်းကိုမြန်မာငွေသိမ်းပေါင်းအဲ3000လောက်ရှိတယ်ဘူးလည်းရှိ3000ကျော်ပြီပေါ့ဒေါ်လာတန်းကိုမြန်မာငွေ3000ကျော်ပြီဒေါ်လာကို3500ဆိုရင်မြန်မာငွေဒေါ်လာတန်းဆိုရင်သိမ်းပေါင်း3000ခွဲလို့ရှိတယ်ခင်ဗျားဒေါ်လာတန်းတော့သိမ်းပေါင်း3000ခွဲကြဒေါ်လာ100တန်းဆိုရင်သိမ်းပေါင်း30003000ခွဲဖြစ်သွားပြီဒေါ်လာတန်100ဆိုရင်3000ပေါင်း3000ခွဲဖြစ်သွားပြီတန်120တန်း3000ပေါင်းလောက်3000ပေါင်း5000လောက်ရှိတယ်အဲ့တော့ဒီပတ်စံတွေကဘာအတွက်လဲဆိုတော့ကျွန်တော်တို့ပြည်တွင်းမှာနေထိုင်တဲ့မြန်မာနိုင်ငံသားတွေရဲ့လျှက်စင်မီဖွံ့ဖြိုးတိုးတက်ရေးမှာပါမှာလားဆိုတော့တကြမ်းမှာမပေါ့လျှက်စင်မီရရှိရေးပါလားတကြမ်းမှာမပေါ့ပျက်စီးနေတဲ့ infrastructure တွေပျက်စီးနေတဲ့ infrastructure ပြန်လဲပြီးတော့ဖြည့်တင်းပေးဖို့ကိစ္စပါလားမပေါ့ okay အဲ့ဒါဆိုရင်ပညာရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးအကြောင်းပါလားမပေါ့နော်ကျမ်းမာရေးကဏ္ဍမြန်မာပြည်ကပြည်မာရေးကျမ်းမာရေးကဏ္ဍတိုင်းကလုံးရှိတဲ့လူအလုံးကျမ်းမာရေးကဏ္ဍတော့ပါလားမပါဘူးအဲ့တော့သူတို့ပါနေတာဘယ်သူတွေအတွက်လဲလို့မေးရင်စစ်ဘေးရှောင်သွားရတဲ့ပြည်သူတွေအတွက်တအုပ်စုအဲ့စစ်ဘေးရှောင်နေကိုကူညီရတာဓာတ်ရိုက်မကူညီဘူး NGO တွေကတစ်ဆင့်ကူညီမှာ NGO တွေကလည်းဗန်းစင်တွေဖြတ်ပြီးတော့ကူညီရမသိဘူး NGO တွေကတစ်ဆင့်ကူညီမယ်အဲ့တော့တခါတိုင်းရင်းသားလက်နက်ကိုင် EO တွေနဲ့ PDF တွေစီကိုထောက်ဖို့တွေသွားမယ်ဘာတွေသွားမလဲဆိုတော့အိုးထုတ်တွေ helmets အိုးထုတ်တွေ whistle uniform တွေအင်ဂျီတွေကျမ်းမာရေးဆောက်ချဖို့ပစ္စည်းတွေဆေးတွေပေါ့ဗျာဒါတွေပါပေးမယ်ဆိုတော့ PDF တွေကိုခင်ဗျားတို့ဖြည့်ချင်းလေးပဲ PDF တွေအတိုင်းသားလက်နက် EO တွေကိုကျမ်းမာရေးဆေးဝါးထောက်ကူတွေပို့လိုက်ပြီဆိုကြတဲ့ကဒါလက်နက်မဟုတ်ဘူးလေကျမ်းမာရေးပို့ပို့လိုက်ပြီဆိုကြတဲ့ကမင်းတို့စစ်တိုက်ကြာငါတို့ဆေးကုပ်ကိုတာဝန်ယူတယ်ပြောသူဖြစ်မနေဘူးလားအဲ့တော့စစ်တိုက်ဆေးကုပ်မယ်စစ်တိုက်သေးသွားလဲအသေးမခံဘူးဆေးကုပ်မယ်ဆေးကုပ်ပြီးတော့စစ်တိုက်ခိုင်းမယ်အဲ့တော့ခင်ဗျားမြန်မာနိုင်ငံမှာလူတက်ဝါးရတွေကိုထပ်ပြီးတော့အားပေးဖို့ဖြစ်မနေဘူးလားဒီအမေရိကန်ပေးတဲ့ပတ်စံဒါဘောမတွေအခုလက်ရှိအခြေအနေပေါ့နော်အဲကျွန်တော်ဗီဒီယိုအဆုံးထိကြည့်ရှုပြီးတော့ကျေးဇူးတင်ပါတယ်ဒါနောက်ဗီဒီယိုတွေမှာပြန်နေဆုံကြတာပေါ့နော်